Arbeiter. အားလုံးပဲဒုတိယပွဲစပါတော့ဗောနော်တက်ပြီဒီကစားခြင်းဒီမှာဖုန်းလမ်းဆက်လို့ရပါတယ်ကျွန်တော်ဖုန်းနံပါတ်တင်ပေးထားပါတယ်ဗျအားလုံးပဲမင်္ဂလာနေ့လေးဖြစ်ပါသေးရင်ဘုရားဖွားထုတ်ရမလားအားလုံးပဲငါပန်ရှုံးကျွေးပြန်ဆက်မလားဆိုကြည့်ရမယ်ပွဲဗောနော် ဝက်စားပါဗျာ။ဝမ်းလက်ပါငါပိုင်ပထမတမဆာရင်ရရှိပါပါဗျ။ဝမ်းလက်ပါ။ငါပိုင်ပါ38ပေးရဗျာ။ Okay, well, good morning. Jesus, do you mind? Okay, well, good morning. Jesus, do you mind? Okay, well, good morning. Now, do you have a boy? No, I'm buying. Shongju, can some last GM boy? No, good to do. Mingla, I'm not my Jesus. I don't mingla. No, do you have a boy? Vigilin, I don't know about. I don't know. Go, go! The thing where you met, how about? The thing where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 ? Gracias.
ရှယ်လေးလုပ်လို့အပေးပါမယ်နော်ဒီကြည့်ရင်လည်းလုံနေလို့ပါနော်ကစားခြင်းတွေကလည်းဖုန်းဆက်ပြီးကစားလို့ရပါတယ်နော်အားလုံးပဲ ဟုတ်တယ်ဗျာဆွကျန်တဲ့ဦးဝဲပါဟုတ်တယ်ဗျာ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 
ลูกเมียละเบี้ยเจ้ละลงมาปวยละปูปิ้มหน่ายละมาเปาะเนาะ2 1ผิดตัวไปเนาะโอเคครับเบี้ยเจ้ละโอเคป่ะเนาะโอเคครับโอเคครับ1 2อ่ะโอเคป่ะกดตัวไว้ชื่อจิตุติมาเปาะจิตุก่อนเลย วันตู่บาจิโร่กองเลยเปิ้ลไลน์เสร็จเลยเอาไปบ่าวอ๋อเนาะดูว่ามาดูว่าเข้าได้ดูว่ามาดูว่ามาดูว่าเข้าได้เนาะ เอาขอทำมาเลย3-1ผิดตัวไปเนาะอารมณ์ว่าเปิ้ลไลน์แชร์เลยลงไปแล้วอาเป้จะบ้างเปล่าเอาเปล่าไม่ได้ไปแล้วมาเลยอ่ะ อากาศเล่นน่ะสิตนเราช้อล่ะช้อไปเลยตัวไทม์บอลขอได้ลูกป่ะเนาะดูแล้วแชร์ไปได้โอเคป่ะกดตรงนั้นเจตุติมาป่ะเนาะกู 3-1 ผิดตัวไปเนาะเปิ้ลไลน์แชร์เลยลงไปแล้วอารมณ์มาอัพไปจะบ้างป่ะเนาะติชูก็ยอดสีได้เจตุติมาเลย 3-1
3-1 မှာကောင်းပါဗျာเนาะစာပင်ရောငပိုင်ဖမ်းလာတော့3-1ဖြစ်သွားပါကြာเนาะ4-1ဖြစ်သွားပါပြီเนาะအော်ဒီရရှုပ်တော့1-4ပါဆာဗစ်ချိန်ပါနော်မပိုင်းဆာဗစ်ပါ1-4ပါလိုက်တော့ဆာဗစ်ဟဲ့တော့မလို့တာဝန်ပဲ1-1ပါ4-1ပါကောင်မလေးမပါပါခဲ့နော်4-1ဖြစ်သွားပါပြီနော်1-4ပါဟုတ်တယ်ကိုထိုက်သူဆိုရင်လိုက်သမားတွေစုံနေပြန်နော်1-4ပါငပိုက်စားပြပါ2-4ပါ2-4ပါဆက်လိုက်ပါကျောင်းကောင်းလေဟေး3-4ပါ3-4ပါရနော်ဟဲ့ပြန်လွားကွာပြန်လွား3-4ပါငပိုင်လိုက်လာပြန်နော်မက3-4ဖြစ်သွားပါပြီကိုဖန်နေခင်လာတော့ကောင်းတယ်ဗျာငပိုင်ဆယ်လာတာကိုအော်မတ်တူပါပါပြီနော်ဘာကျော်ကြည့်ကောင်းပါ့။ဘာပါလဲ။ဆရာကောင်းပါနော်ကိုအော်မတ်တူပါနော်4-0ပါ ကောင်းပါရဲ့နော်။ဆက်ကြည့်ကွင်းနဲ့မဝင်ဘူးကွနော်။ကွင်းဘေးမှာတစ်စီးရှိသေးတယ်။4-0ပါ ကွင်းကနှစ်စီးဖြစ်နေတာပဲနော်။ကွင်းထဲမှာဝင်ရဝင်ထိုင်နေတာမဟုတ်ဘူးနော်။ကွင်းကနှစ်စီးဖြစ်နေတာ။သူကဒုတိယစီးမှာထိုင်နေတာပါနော်။ဝေးပါတယ်ဝေးပါတယ်4 all မတူပါပဲဗျာနော်4 all မတူပါပဲနော်4 all မတူပါ5-4ပါငပိုင်းနံပါတ်တာဝါရယ်နော်ဟေးဟယ်လိုစစ်ဖို့ဖြစ်သွားပါပြီနော်ကိုကောင်းပါပြီခဲလာခဲလာပါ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 ဟာဟာ7-4ဘာမှမလုပ်ဘူး။ဘာမှမစတိုက်တက်နဲ့နော်7-4ဖြစ်သွားပြီနော်။7-4ခောက်ချိုးပေးတာဗျာနော်ငါပိုင်းဘက်ကနေပြီ။ဟတ်တယ်ရော။ဟတ်ရော။ဟတ်ကြိုင်းနေ။ဝေးဝေး8-4ဖြစ်သွားပါပြီဗျာအမှတ်ကနော်။
哎，佛比到吧比。不行。来来喽！三个是 A， 哦 ，A A 佛吧 ，A 佛吧。哎，佛皮到吧，喏，那帮你撒呗吧。佛哎吧，佛哎吧，我拜他妈呀嘛，咋了？我一样来觉得呢。来嘛，来嘛，来嘛。佛哎吧，佛哎吧，哎佛吧，我半夜地铺嘛都搞来了，喏，哎佛哎佛知道吧？佛哎吧，搞的呢？都都这边过这边，那我们要扫你家，过来吧。都要标来，过来标来呢。佛哎吧，那边老了，没台湾那边吧。哎佛吧。哎佛啊，我拜啥的吧。佛哎吧，阎罗三辈吧。快哎吧，阎罗三辈吧，咱们报完了。快哎，别乱撒呗吧，喏。我来踢吧，喏，哎，快吧，我帮你撒呗。快哎吧。哎，飞吧！这半路停在有看到没？那这个街上的买的，这样都标过标那看见了吧？哎，快，我拜三百吧。快，哎吧。我也比过哎。哎，快吧，喏，我拜三百。哎，快，快吧。来，快吧，喏，我拜三百，龙抱我吧，兵。来，快，五位。讲你去，我旁边谁来个？哎，涛。来，快别打了，喏。
မကတဝက်တိတိပေါ်သွားပါပြီလက်ဖိုက်ပါ1 5ပါတော့ပြန်တော့ဘေးကိုတိုက်လိုက်တယ်ပြန်တော့1 5ဖြစ်သွားပါပြီဘယ်တိုင်းကြည့်ပါပါ you know 5-1 ပါfight 11ပLevel 5ပါငါပိုက်တော့ဒီပွဲမှာစားပွဲအလုံးမလုပ်တော့ဗျာနော်ပြန်လာစားပွဲကငါပိုက်ဒီပွဲမှာအလုံးမလုပ်တော့ဝေးပြီ5-11ဖြစ်သွားပါပြီနော်11ဖြစ်သွားပါပြီနော်ပြန်လာစားပဲတစ်လုံးပေါက်သွားပါတယ်11မှာLevel 4 ပါ12ဖြစ်သွားပါပြီနော်12မှတ်6မှတ်ပါdress ဖြစ်သွားပါပြီเนาะ12မှတ်6မှတ်ပါတော့အမှတ်ကတဝက်တွေပဲပွားတယ်โอ้เน่ๆเลยกว่าสิด้วยป่ะไปด้วยโอ้บ่ได้แค่ที่เลยนะเนาะตั้ว10บาสิตั้วบาseven ตั้วบาdress
ซอลลาเกปอยอากาเปี่ยวเลยหุเดนน่ะเอ้ยจะโบ้ป่ะจูนยางก็มาเตะป่วยไม่สิอ่ะเอ้ยด้วยป่ะเนาะฮะโอ้โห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 
ပြန်လာနိုင်ပါရဲ့နော်ဒီပွဲကတော့တော်တော်လေး
ီကောင်းတဲ့ပွဲတစ်ပွဲပါနော်အမတ်သားကြီးကလည်းပြန်လောလိုက်နော်အောက်ကနေလိုက်ပါတယ်နော်အဲ့ဟောကြရည်အားလုံးပဲမင်္ဂလာနေ့လေးဖြစ်ပါစေနော်နောက်ထပ်ပွဲများရှိရင်လည်းဆက်ပြီးတော့လွှင့်ပေးပါမယ်အားလုံးပဲကျေးဇူးတင်ပါတယ်နော်